မင်္ဂလာပါတွေ့ဝမ်းကနေပြန်လဲကြိုဆိုပါရစေကျွန်တော်ခုဒီဗီဒီယိုမှာဒီ faucet ဓာတ်ပုံလေးပေါ့နော် faucet တော့မဟုတ်ပါဘူးကျွန်တော်တို့ A4 မှာဆိုရင်၄ပုံစီမယ်ဆိုရင်၄လက်မ9.9လက်မ size လေးထည့်ပြီးတော့ကျွန်တော်တို့ဓာတ်ပုံထုတ်မှရမယ်ပေါ့နော်ဆိုတော့အဲ့လေးဓာတ်ပုံနှစ်ပုံကျွန်တော် print ထုတ်ဖို့ရှိတယ်တခါလေးလုပ်ပြပေးတော့မယ်ပြီးသွားရင်ကျွန်တော် computer မှာပေါ့နော် computer မှာ logo တစ်ခုထည့်စရာရှိတယ်အဲ့ logo ကတော့စာရွက်ပေါ်မှာဆွဲထားတဲ့ဟာကိုကျွန်တော်ဖုန်းနဲ့ရိုက်ပြီးတော့ပြန်ပြီးတော့ဒီမှာပြန်ပြီး logo ယူမယ်ယူပြီးသွားရင် computer ထဲမှာထည့်ပါမယ်ဆိုတော့အဲ့လေးလုပ်ပြမယ်နော် Okay အဲ့တော့ကျွန်တော်ဒီ desktop ပေါ်မှာတင်ထားတာလေးရှိတယ်ပေါ့နော်ဒီဓာတ်ပုံနှစ်ပုံပေါ့ဆိုတော့ဒီဓာတ်ပုံနှစ်ပုံ selection လုပ်ပြီးတော့ကျွန်တော် Photoshop ထဲကိုဆွဲထည့်လိုက်မယ်စာရွက်ပေါ်မှာပြစ်မထည့်ဘူးစာရွက်ပေါ်မှာပြစ်ထည့်လိုက်ရင် compact to smart object အနေနဲ့ဝင်သွားလိမ့်မယ်အဲ့ဒါဆိုရင်ကျွန်တော် crop လုပ်ဖို့အဆင်မပြေတော့အဲ့တော့ကျွန်တော်ကစာရွက် A4 ခေါ်ထားပြီးသားဆိုတော့ကျွန်တော်ဒီအပေါ်နေရာလောက်မှာ pointer ထားပြီးတော့ mouse ကိုလွှတ်လိုက်မယ်ပေါ့နော်အဲ့ဒါဆိုရင်ဒီဘက်မှာပုံလေးနှစ်ပုံထွက်လာလိမ့်မယ်အဲ့တော့ဟုတ်ပြီကျွန်တော် keyboard က C ကိုနှိပ်ပြီးတော့ crop to ယူမယ်နော်ကျွန်တော်အခု perspective crop 2ရွေးထားတာဆိုတော့ Utenant crop 2ယူမယ်ပြီးသွားရင်ဒီမှာ width height resolution ထားမယ်ပြီးသွားရင်4 inches 5.7 inches resolution 300ထားပြီးတော့ကျွန်တော် enter ခေါက်လိုက်မယ်ပေါ့နော်လိုအပ်တဲ့အနေထားလေးထည့်ပေါ့သူကတော့6တောက်ကတော့ဒီလောက်ပဲအဆင်ပြေမယ်ဗျ enter ခေါက်လိုက်မယ်ပြီးတော့နောက်တစ်ပုံ okay ဆိုတော့ဒီအနေထားကြိုက်တယ်ကျွန်တော် enter ခေါက်လိုက်မယ်နော် crop 2နဲ့ဒီလို frame လေးမပေါ်ဘူးဆိုရင်တော့ down ပြန်လေးဆွဲပြီးတော့ enter ခေါက်ပြီဒါဆိုလို့ရှိရင်crop ဖြတ်ပြီးသားရသွားလိမ့်မယ်နော်ပြီးတော့ရင် buoy ကိုနှိပ်ပြီးတော့ကျွန်တော် selection 2ယူလိုက်မယ်ပြီးတော့ရင်ဒီဘက်ကိုဆွဲထည့်သွားလိုက်မယ်အဲ့တော့လေကျွန်တော်တို့အရင်version 2020 version အောက်သုံးတဲ့သူတွေကလေဒီပုံဟိုဘက်ကိုထည့်ခြင်း selection လုပ်ပြီးတော့ဒီမှာလာထည့်မှအဆင်ပြေလိမ့်မယ် version 2020 version သုံးတဲ့2020 version အထက်သုံးတဲ့သူတွေကဒီ layer ပေါ့နော်ဒီပုံ layer ကို lock ဖြုတ်မယ်ဆိုရင် double click နှိပ်စရာလည်းမလိုဘူးအရင် version သမားတွေဆိုရင်တော့ double click နှိပ်ပြီးတော့ lock ဖြုတ်ရမယ်ပေါ့နော်ကျွန်တော်ဒီမှာ2021 version ကိုသုံးထားတာဖြစ်တဲ့အတွက် lock ဖြုတ်မယ်ဆိုလို့ရှိရင်ဒီမှာရှိတဲ့ lock ပုံစံလေးကိုကျွန်တော် click တစ်ချက်နှိပ်ပြီးတော့ဖြုတ်လိုက်မယ်ပြီးတော့ရင်ဒီ layer ကို selection လုပ်ထားပြီးတော့ control C နဲ့ copy ယူမယ်ပြီးတော့ဒီကောင်ပိတ်ချင်လဲပိတ်လိုက်လို့ရပြီဒီဘက် A4 ထဲမှာကျွန်တော် control V နဲ့ paste ချလိုက်မယ်နော်အဲ့အားသာချက်ရှိတယ်အရင် version နဲ့လုပ်လို့မရအောင်နော်ဒီမှာလဲ lock ဖြုတ်မယ် control C ပြီးတော့ရင်ဒီကောင်ပိတ်လိုက်မယ် control V နဲ့ paste ချလိုက်မယ်နော်ပြီးတော့ရင်ဒီမှာလာပြီးတော့နော်ချက်ပြီးတော့တင်ထားလိုက်မယ်ပေါ့နော်ဒါတော့ arrow key နဲ့ကျွန်တော်နေရာချတာပါ okay ဒါဆိုရင်ဒီကောင် print ထုတ်လို့အဆင်ပြေပြီနော်ဒီကောင်ရှိမယ်နောက်ပြီးတော့ရင် computer မှာထည့်မယ် logo ကဒီမှာဒါလေးပေါ့နော်ကျွန်တော်ဒီကောင်ကိုအလင်းမောင်ခွဲမယ်ဆိုတော့ lock အရင်ဖြုတ်နော် lock အရင်ဖြုတ်လိုက် control L နှိပ်ပြီးတော့ဒီမှာရှိတဲ့ shadow midtone highlight 3ခုတွေကဒီမှာ highlight 3လေးကိုယူပြီးတော့ highlight eye dropper 2ယူပြီးတော့ဒီထဲကိုကျွန်တော် click တစ်ချက်တောက်လိုက်မယ်ပုံလေးကလင်းသွားလိမ့်မယ်ပြီးတော့ရင်ကျွန်တော်ဒီမှာ highlight 3လေးကိုနည်းနည်းထပ်တင်လိုက်မယ်ပြီး shadow နည်းနည်းပြန်ချနော် okay နေလိုက်မယ်ဒီကောင်ကိုကျွန်တော်ကဒီမှာ elliptical marquee 2ယူပြီးတော့ရှစ်ဖိပြီးတော့ဖိဆွဲတယ်ဖိဆွဲနေစဉ်မှာနေရာရွှေ့ခြင်း space bar ဖိပြီးတော့ရွှေ့လို့ရတယ်ရှစ်ကတော့တောက်လျှောက်ပြီးတာ mouse လည်းမလွတ်ဘူးเนาะဒီကောင်ကဒီနေ့ထားလောက်ပဲရမယ်ဗျစကန်ဖတ်လိုက်တော့ရအဆင်ပြေတယ်ဒီကောင်ကစကန်ဖတ်လို့စကန်ဖတ်တာတော့မဟုတ် control ကြီးနဲ့ပွားကြည့်ရအောင်နော်နည်းတော့တွန့်နေတယ်ဒီနေရာလေးနည်းနည်းတွန့်ကျွန်တော် smooth tool လေးသုံးကြည့်ရအောင် smooth tool သုံးပြီးဒီကောင်နည်းနည်းထဲကိုပြန်သိမ်းလိုက်နော် okay ဆိုတော့ computer ကကျွန်တော် work ထဲက Photoshop အဲ့ထဲမှာကျွန်တော်လောက်ထားတယ်မှာထင်တယ်ကြီးဖြစ်နေမှာထင်တယ် right click convert to smart object ပြောင်းထားလိုက်မယ် quality မကြောက်အောင်ကျွန်တော်ဆွဲချုံလိုက်မယ် โ
control ရနေပြီးတော့ကျွန်တော်ဒီမှာ align horizontal center ဆိုတဲ့ဟာလေးနှိပ်လိုက်ပါနော်ဒါဆိုရင်ပြီးသွားပြီ okay ဆိုတော့ဒါ print ထုတ်လို့ရပြီဆိုတော့ passport ကတော့ကျွန်တော်အပိုင်းလေးရှိရင်အပိုင်းလေးနဲ့ထုတ်မယ်ဆိုတော့ဒီပုံနဲ့မှောင်လေးကျွန်တော်ကတော့ပုံမှန်ပဲ level လေးခေါ်ပြီးနည်းနည်းလေးတင်တယ်ပေါ့ဒီမှာတော့ lighting ဘာညာအဲ့ဒါတွေကျွန်တော်မသုံးဒီတိုင်းပဲစင်ပြေတဲ့အကြောင်းလေးရအောင် link တင်ပေးမယ်ပေါ့နော်ဒါ redaction လုပ်ရင်ပတ်စံပို့တောင်းလို့ရတယ်လေ redaction မလုပ်တာဓာတ်ပုံ passport ပုံတွေလည်းမဟုတ်ဘွဲတက်ပုံတွေလည်းမဟုတ်တဲ့အတွက်ကျွန်တော်တို့ကဒီတိုင်းတန်းပြီးတော့ပုံလေးထွက်လာရင် link မောင်စူးစမ်းလေးစင်ပြေအောင်လုပ်လိုက်ရပြီနော်ဒါဆိုတန်းထုတ်ရင်ရပြီနော် okay ဆိုတော့ဒါပါပဲအဲ့တော့ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe မလုပ်ရသေးရင်လုပ်ပေးတော့ပါအောင်နော်ကျွန်တော်ရဲ့ဒီမှာနောက် video လေးနဲ့ပြန်လာခဲ့ပါမယ်ကျွန်တော်ဒီရက်တည်း zone class တွေရှိနေတော့လေတင်တန်းချိန်တွေတောက်လျှောက်ဆက်နေတော့ video တွေ record မလုပ်ဖြစ်ဘူးအခုတော့မှကျွန်တော်17နာရီကျော်နေပြီပုံမှန်ဆိုရင်တော့ကျွန်တော်ညနေပိုင်းလောက်ဆိုရင် record လုပ်တယ်ည9နာရီ10နာရီလောက်ဆိုရင် record လုပ်တယ်အခုမှ zone class ကတင်တန်းနေပြီးတော့လေအခုမှ record လုပ်ဖြစ်လို့ပါကျွန်တော်ရဲ့ video တစ်ခုချင်းစီတိုင်းအောင်စောင့်ကြည့်ပေးတဲ့သူတွေအကုန်လုံးလည်းကျေးဇူးတင်ပါတယ်တခုခုသိချင်တာရှိလို့ရှိရင်လည်းကျွန်တော် page တို့မှာဒီ video ရဲ့အောက်မှာ comment ရေးသွားပြီးတော့မေးလို့ရပါတယ်နော်